လေးခုမြောက် formula ကောက်မှာဆိုရင်ကျွန်တော်တို့ကောက်မှာကျွန်တော်ပြောမယ်ခုပထမဆုံးကောက်မှာကျတော့ COUNT ကောက်ဘာမှမပါသေးဘူး COUNT ကောက်ဆိုတဲ့ဟာပဲပါတယ်ဆိုတော့ကောက်ကဘယ်လိုလုပ်တာလဲဘယ်လိုလုပ်တာလဲဆိုတော့ကိန်းကနန်းတွေကိုကောက်ကျင်တဲ့အခါအခုရေတစ်ချိန်နှစ်ချိန်သုံးချိန်ဆိုပြီးတော့အချိန်ကြီးနဲ့ကောက်ကျင်တဲ့အခါမျိုးကြရင်ကောက်ကိုသုံးလို့ရတယ်အဲဆိုရင်ကျွန်တော်တို့စပြီးတော့ကောက်ကြည့်အောင်အဲဆိုရင်တော့ကျွန်တော်ကဒီနေရာက customer ရဲ့ A ကနေ D ထိအား customer ရဲ့ data file ဖြစ်တယ် customer name ရှိမယ် service status ရှိမယ် appointment date ရှိမယ် repeated time ရှိမယ်ဘယ် customer ကတော့အခုလက်ရှိ service ဘယ်အခြေအနေရောက်နေပြီသူတို့ appointment date ဘယ်နေ့တွေယူထားလဲ customer တွေကဘယ်နှကြိမ်မြောက် complaint တက်တာလဲဘယ်နှကြိမ်မြောက် service ကိုယူလာလဲဒါဆိုဖြင့်ဒါ customer data ရှိတယ်ဒီမှာဆိုရင်ကျွန်တော်ကrepeated customer အရေးတော့ကိုကျွန်တော်သိချင်တာဆိုတော့ကျွန်တော်က repeated customer ဆိုတော့ repeated time တွေရှိတယ်သူကဘာလို့ဆိုတော့2ကြိမ်တက်ထားတာရှိတယ် customer 1ကတော့2ကြိမ်ရှိပြီ service ယူတာ customer 3ကတော့3ကြိမ်ရှိပြီ service ယူတာcustomer 5ကတော့တစ်ကြိမ်အခုပထမတစ်ကြိမ်ရှိပြီပေါ့လေပြီးခဲ့တဲ့တစ်ချိန်ရှိပါပြီပေါ့ service ယူထားတာတစ်ချိန်ရှိပါပြီ။ဒါသဖြင့်ကျွန်တော်တို့က customer တွေကိုကောက်နေကိုသူကဒီမှာအချိန်ကြီးလို့သူကဒီမှာလာပြီးတော့သူက data ထဲမှာပါပြီးသားဆိုတော့ကျွန်တော်ကအခုလက်ရှိကျွန်တော်တို့ရှိမှာ customer ဘယ်နှချိန်တက်ထားပြီးသွားပြီလဲဆိုတော့သိကြတာအချိန်ကြီးတစ်ချိန်နဲ့ပို့ပြီးတော့တက်ထားတဲ့ customer ဘယ်နှယောက်ရှိသွားပြီလဲဆိုတော့ကျွန်တော်သိကြတာဆိုတော့ကျွန်တော်ဒီမှာ C O U N D ကောက် okayကောက်မှာဆိုရင်ကောက်ပြီးပါပြီဆိုရင်ကျွန်တော်ဗါလဲဆိုတော့ဒီအကျဉ်းကြီးကိုကျွန်တော်ကဆက်လက်မှတ်လိုက်မယ်ဆက်လက်မှတ်ပြီးရင်ကျွန်တော်ကခွင်းပိတ်လိုက်မယ်ဆိုရင်သူကrepeated ဖြစ်တဲ့ customer က14ယောက်ရှိတယ်တဲ့repeated ဖြစ်နေတဲ့ customer repeated times မှာကိန်းကနန်းနေဖြစ်ထားတဲ့ customer 14ယောက်ရှိဒါကပေါင်းထားတာမဟုတ်ဘူးเนาะဟုတ်တော့ပေါင်းထားမယ်ဆိုရင်တော့ဒီမှာဆိုရင်ကျွန်တော်တို့ဘယ်နှယောက်ရှိမလဲဆိုတော့25ယောက်ရှိမယ်တိုးတော်လေးပဲသူကအကျဉ်းကြီးဝယ်ယူထားဆိုတော့ customer 1တစ်ချိန် customer 3က customer 3ရှိမယ် customer 5ရှိမယ်ဆက်ဖြင့်သူက1 2 3ဆက်ဖြင့်အကျဉ်းကြီးတွေကိုပဲကောက်သွားတာဖြစ်တယ်ဒီနောက်ကကိန်းကနန်းတွေကနံပါတ်တွေကိုအားလုံးကိုသူကဘာမှထည့်ပြီးတော့မပေါင်းသွားဘူးဒါကကောက်ထားတာဖြစ်တယ်โอเคဒါဆိုတော့ကောက်မှာကျတော့အဲဆိုရင်ကောက်ကျွန်တော်ပြင်ပြမယ် equal to COUNT ကောက်မှာဆိုရင်သူကဒီမှာသူ့ရဲ့စာသားရေးထားပြီးတယ်ကောက်ကဘယ်လိုလုပ်တာလဲဆိုတော့စာသားရေးထားပြီးတယ်ကောက်ကတဲ့ number တွေကို rate မှာရှိတဲ့ number တွေကိုပဲသူကအကျဉ်းကြီးကိုကောက်ပေးတာတဲ့ okay ဒါဆိုရင်ကျွန်တော်တို့ကကောက်ကအခရာတွေဆိုရင်အလုံးမလုပ်တော့ဘူးလို့သိလို့ရပြီ okay ပေါင်းကောက်ကြည့်အောင်အဲ့ဒါဆိုအခရာတွေ COUNT ကောက်okay အခရာတွေကိုကောက်ကြည့်ဒါဆိုရင် customer အရေးဒီဟာတွေကိုဆိုရင်ဘယ်နှချိန်လို့သူပြလို့ရလားမေးကြည့်လိုက်မယ်လေအဲဆိုကျွန်တော်တို့မပြလို့မရအောင် okay ဒါကြတော့ကောက်မှကြတော့ number တွေပဲကောက်လို့ရတာ okay ဒါဆိုရင်ကျွန်တော်ကဒီမှာကျွန်တော်လိုချင်တဲ့ customer တစ်ခုရှိတယ်ဒါ total customer ကိုကျွန်တော်လိုချင်တာ total customer အရေးအတွက်ဘယ်နှယောက်ရှိတယ်လဲဆိုတော့လိုချင်တာဆိုတော့ခုနလိုမျိုးကောက်လို့မရဘူးဆိုရင်ဘယ်လိုလုပ်အောင်လဲဆိုတော့မဟုတ်ဘူးဒီမှာကျွန်တော်ကnumber အရေးcustomer letter တွေကိုကောက်လို့ရတဲ့ဟာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ count E လို့ခေါ်တယ် COUNT count E လို့ခေါ်တယ် okay count E ကကြတော့ဘယ်လိုလုပ်တာလဲဆိုရင်ဒါဆိုကျွန်တော်ကဒါကိုcustomer အရေးအတွက်တွေကို customer name တွေကိုပဲဆက်လက်မှတ်လိုက်မယ်ဆိုရင် customer ဘယ်နှယောက်ရှိတယ်လဲဆိုတာကိုသူကကောက်ပေးလိမ့်မယ် customer အယောက်30ရှိတယ်တဲ့okay ဒါဆိုရင်ကောက်နဲ့ကောက် A ကိုအလွယ်ဘယ်လိုမှတ်လို့ရလဲဆိုတော့ကောက်ကကြတော့ရိုးကောက်ကကြတော့ကျွန်တော်တို့က number တွေကိုပဲကောက်လို့ရတယ် okay ကောက် A ကောက်မှာအခရာ A တလုံးပါတယ် letter A လုံးပါတယ်ဆိုတော့တေချာတော့ဟိုက A ဆိုတာပါတဲ့အတွက်ကြောင့် letter တွေကိုကောက်မယ်လို့ကျွန်တော်သတ်မှတ်လို့ရတယ် A ရဲ့သင်္ကေတကဘာကိုပြောရလဲဆိုတော့ letter ကိုရဲ့ letter ဆိုတဲ့ဟာကိုသူကရည်ညွှန်းပြီးတော့ကောက် A ဆိုပြီးတော့သူကရေးထားတာမျိုးဆိုတော့အဲ့လိုမျိုးအလွယ်တကူမှတ်ထားရဆိုတော့ပို့ပြီးတော့ကောက်နိုင်မယ်ဒါဆိုရင်ကျွန်တော်တို့က၄ခုမြောက် formula ကောက်နဲ့၅ခုမြောက် formula ကောက် A ကိုနားလည်လိမ့်မယ်လို့ထင်တယ် okay formula လို့ပုံကတော့ကောက်မှာကြတော့ number တွေကိုကောက်နေကောက် A ရကြတော့ letter တွေကိုကောက်လို့ရတယ် okay ဒါဆိုရင်ကျွန်တော်တို့6ခုမြောက် formula ဖြစ်တဲ့ Countif ကိုတော့
count if ကကြတော့ကျွန်တော်တို့ရှေ့မှာသင်ခဲ့တဲ့if နဲ့ပတ်သက်ပြီးကျွန်တော်တို့ရှေ့မှာသင်ခဲ့ရတဲ့ခုရှိတယ်အဲ့ဒါဘာလဲဆိုတော့ sun if ဖြစ်တယ် sun if ကကြတော့ဘာလဲဆိုတော့ကျွန်တော်ရှင်းပြခဲ့သလိုပဲ sun if တူလျင်ပေါင်းမယ် okay ဒါဆိုရင်အဲ့ဒီသဘောတရားတိုင်းပဲကျွန်တော်တို့က count if ဆိုကြပါလဲဆိုတော့တူလျင်ကောက်မယ်ဖြစ်သွားပြီ report ကဘာလို့မှလဲဆိုတော့ status တွေကိုကျွန်တော်ကကောက်နေတာဥပမာကျွန်တော်ကဘာလဲဆိုတော့ status ထဲမှာကျွန်တော် pending တွေ done တွေ appointment တွေရှိတယ်အဲ့ထဲမှာကျွန်တော်က pending ရဲ့ကောက်အရေးတော့ကိုသိချင်တာ pending ဘယ်နှယောက်ကြံနေသလဲ appointment လုပ်ထားတာဘယ်နှယောက်ရှိသလဲ service ပြီးသွားတာဘယ်နှယောက်ရှိသလဲဆိုတော့ကောက်အရေးတော့ကိုသိချင်တာ okay အဲ့ဒါဆိုရင်ကျွန်တော်ကောက်ကြည့်အောင်အဲ့ဆိုရင်ကျွန်တော်ကဒီမှာ count ကောက် if ကောက် if နဲ့ကောက်မယ် okay လိုချင်တာကဘာလဲဆိုတော့ဒီမှာကျွန်တော်တို့ formula တွေကိုကြက်ထားကြမလို့လိုချင်တာကဘာလဲဆိုရင် count if မှာတော့ဘာလဲဆိုတော့သူရဲ့formula မှာပါမယ်ဟာပါ range တစ်ခုပါမယ်ပြီးရင် criteria တစ်ခုပါမယ်ကိုလိုချင်တဲ့ range ကဘယ် range နဲ့ရလဲဘယ် criteria နဲ့တူတာလဲဆိုတော့ရွေးပေးရမှာဆိုတော့ range ကကျတော့ကျွန်တော်လိုချင်တဲ့ range ကဒီ range ကိုလိုချင်တာ okay service rate ကိုလိုချင်တာကျွန်တော်လိုချင်တဲ့ criteria ကကြတော့ pending ကိုလိုချင်တာ okay ဒါဆိုရင်ရပြီဒါဆိုရင်ခွင့်ပေးလိုက်ရင်ပြဿနာပြေလည်သွားပြီ pending က6ကိုရှိပါတယ်တဲ့ဒါဆိုရင်ဒီဟာကိုကျွန်တော်ကဒီဘာလဲ format page နဲ့ကျွန်တော်ဆွဲချလိုက်လို့ရလားဆိုရင်မရဘူးဗျဘာလို့မရလဲဆိုတော့ဒီမှာ dollar sign မခတ်ထားလို့ကျွန်တော်က format page နဲ့ဆွဲချလို့မရအောင် dollar sign မခတ်တဲ့အတွက်ကြောင့် dollar sign ကိုကြတော့ dollar sign ခတ်တဲ့အကြောင်းကိုတော့ဒီမှာတော့အကျယ်တဝန်းတော့ပြောပြတော့ကျွန်တော်အရှိမဗီဒီယိုတစ်ခုလုပ်ထားတာရှိတယ် dollar sign နဲ့ပတ်သက်ပြီးဗီဒီယိုတစ်ခုလုပ်ထားတာရှိတယ်အဲ့ဗီဒီယိုမှာတက်ကြည့်လို့ရတယ်အဲ့မှာ dollar sign ကိုကျွန်တော်အသေးစိတ်ရှင်းပြထားပြီးတယ်ဆိုတော့ဒါဆိုတော့ကျွန်တော်ဒီမှာကတော့ dollar sign ပဲခတ်လိုက်တော့မယ် okay dollar sign ခတ်လိုက်ပြီးပြောပြီးဆိုတော့ကျွန်တော်ဒီမှာဆွဲချလို့ရသွားပြီအဲ့ဆိုရင်ကျွန်တော်ရဲ့ report ထဲမှာ appointment လုပ်ထားတာ9ယောက်ရှိတယ် done ဖြစ်သွားတာ10ယောက်ရှိတယ်ဆိုကျွန်တော်လာပြတယ်ဒါဆိုရင်ကျွန်တော်ရဲ့ report ကပြီးသွားပါပြီကျွန်တော်လိုချင်တဲ့ status က pending status မှာဘယ်နှယောက်ရှိသလဲ appointment status မှာဘယ်နှယောက်ရှိသလဲ done status မှာဘယ်နှယောက်ရှိသလဲဆိုတော့အရေးအတွက်ကိုကျွန်တော်ကောက်ထုတ်လိုက်တာရသွားပါပြီဒါဆိုရင်ကျွန်တော်ရဲ့9ခုမြောက် formula 9ခုမြောက် formula ဘာဖြစ်လဲဆိုတော့ count if as ပါတဲ့ count is ထုံးနည်း၎င်းပဲပြန်ပြောရမယ်ဆိုရင် sun မှာလည်း sun if ရှိရယ် sun if as ပါတဲ့ sun if ရှိရယ်တူလျင်ပေါင်းမယ်ဆိုတော့ sun if as ပါတဲ့ sun is အခုကျတော့ဗာလဲဆိုတော့ if ပါတဲ့အတွက်ကြောင့်ဘာဖြစ်တာလဲဆိုတော့တူလျင်ကောက်မြည်ဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်သွားလိမ့်မယ် okay အဲ့ဆိုရင်ကျွန်တော်ကဒီ report မှာလိုချင်တဲ့ပုံစံကအဲ့လိုပုံစံမျိုးပါဥပမာထားပါတော့ကျွန်တော်က date ပေါ့လေ date ကကြတော့ဗာလဲဆိုတော့ appointment date okay appointment date တရက်နေ့မှာ appointment လုပ်ထားတာ customer ဘယ်နှယောက်ရှိတယ်လဲဆိုတော့ကျွန်တော်ကသိချင်တာ okay ဒါဆိုရင်ကျွန်တော်ခဏလေးဒီမှာ data လေးနည်းနည်းပြင်လိုက် appointment date နည်းနည်းချဲ့လိုက်မယ်ပြီးရင်ကောက်ပေါ့လေ appointment ကောက်လို့ရေးလိုက်ပို့ကောက်မှာတယ် okay ဒါဆိုရင်ကျွန်တော်ကတရက်နေ့မှာ appointment လုပ်ထားတဲ့ customer ကိုပဲ appointment လုပ်ထားတဲ့တရက်နေ့မှာ status appointment ဖြစ်တဲ့ customer အရေးအတွက်ဘယ်လောက်ရှိတယ်လဲသိချင်တယ်နှစ်ရက်နေ့မှာ status appointment ဖြစ်တဲ့ customer ဘယ်နှယောက်ရှိတယ်လဲဆိုတော့သိချင်တယ်ဆိုတော့ဒီဟာကကြတော့ကျွန်တော်ကခုနကကောက်နေမတူတော့ဘူးခုနကကောက်အောင်ကြတော့ခုနကကောက်မှာကြတော့ကျွန်တော်တို့က status pending မှာဘယ်နှယောက်ရှိတယ်လဲ appointment မှာဘယ်နှယောက်ရှိတယ်လဲ done မှာဘယ်နှယောက်ရှိတယ်လဲဆိုတော့ status column တစ်ခုတည်းနဲ့နေမယ်ကျွန်တော်တို့ကပြီးသွားပြီကျွန်တော်တို့ကျင်တာအတွက်ကကျွန်တော်ရဲ့ criteria တစ်ခုပဲဖြစ်တဲ့အတွက်ကြောင့်ကောက် if နဲ့နေရပြီအခုကကျွန်တော်မတူတော့ဘူးကျွန်တော်လိုချင်တာက criteria နှစ်ခုဖြစ်သွားပြီကျွန်တော်လိုချင်တာက service ထဲက appointment ဖြစ်ကြမယ် appointment date ထဲကတရက်နေ့ဖြစ်ကြမယ်ဆိုတော့ကျွန်တော်လိုချင်တာနှစ်ခုဖြစ်သွားပြီနှစ်ခုဖြစ်သွားပြီဖြစ်တဲ့ကြောင့်တစ်ခုတည်းနဲ့မရတော့ဘူးဆိုတော့ခုနကတော့ count if တစ်ခုတည်းနဲ့မရတော့ဘဲနဲ့ count if as ပါတယ် count if နဲ့ count မှရတော့မယ် okay ဒါဆိုရင်ကျွန်တော် count ကြည့်အောင် equal to count count if is count is မှာဆိုလဲကျွန်တော်ကရေးလိုက်ပြီဆိုတာနဲ့အောက်မှာသူကrange တစ်ခုလိုတယ်တဲ့ criteria rate လိုချင်တဲ့ range တစ်ခုလိုတယ်တဲ့ရှာချင်တဲ့ range တစ်ခုလိုတယ်ဆိုတော့ကျွန်တော်ကလိုချင်တာကဘာလဲဆိုတော့ဒီ service status တွေကcomma
ဘာလို့လိုချင်တာလဲဆိုတော့ appointment ကိုလိုချင်တာဒီမှာတော့ကျွန်တော် self reference လို့ဖိုင်နေဒီမှာကျွန်တော် semi colon အဖွင့်ပိတ်အပိတ်ကလေးနဲ့ dash လေးထည့်ရေးလိုက်မယ် app oi n t m m e n t appointment ပါလေ appointment နဲ့ပြီးရင်ကျွန်တော်ကနောက်တစ်ခုကဘာလိုချင်တာလဲဆိုတော့ဒီဘက် date ထဲကဒီဘက် date ထဲက comma February တရက်နေ့နဲ့တူတယ်ဆိုရင်ကျွန်တော်ကကောက်ချင်တာဖြစ်တယ်ဆိုတော့ February တရက်နေ့မှာ appointment လုပ်ထားတာ4ယောက်ရှိပါတယ်တဲ့ဆိုတော့ဒါကိုကျွန်တော်ကဒီမှာလဲကျွန်တော်ဒေါ်လာဆိုင်လေးတွေခတ်လိုက်ပါမယ်ဒေါ်လာဆိုင်လေးခတ်တာကကျွန်တော်အကြမ်းမြအဖြစ်ဆိုရင်တော့မရွေ့ကျင်လို့ခတ်တာဗောလေကျွန်တော်က format page နဲ့လုံးမှာဖြစ်တဲ့အတွက်ကြောင့်မရွေ့ကျင်လို့ခတ်လိုက်တာဒီ L2 ကတော့ကျွန်တော်ရွေ့စေချင်တယ်ဆိုတော့အသေးစိတ်ကတော့ကျွန်တော်ခုနပြောတဲ့ကျွန်တော်အရှိရဗီဒီယိုတော့ကြည့်လို့ရတယ်ဆိုတော့ဒါကိုကျွန်တော်ဆွဲချလိုက်မယ်ဆိုရင် February လ2ရက်နေ့မှာ appointment လုပ်ထားတဲ့ customer 3ယောက်ရှိရဆိုပြီးတော့အဖြစ်ရထွက်လာတယ်ဒါဆိုရင်ကျွန်တော်ခုပြောပြတဲ့ formula တွေထဲမှာဆိုရင်ဒီဗီဒီယိုမှာပြောခဲ့တဲ့ formula တွေထဲမှာဆိုရင် count ပြောခဲ့တယ်count a ဆိုတဲ့ဟာပြောခဲ့တယ်ပြီးကျွန်တော်က count if ပြီးမှ count if ဆိုတဲ့ဟာပြောခဲ့တယ် formula တစ်ခုနဲ့တစ်ခုအလုံးလုံးပုံချင်းမတူပါဘူး count ကကြတော့ number တွေကိုပဲ count နေဘာ credit ရမှမပါဘူး number တွေပဲတီးတန့် count နေ counter ကလည်းဘာ credit ရမှမပါဘူးကျွန်တော်ဒီ customer အယူတက်ဘယ်နှယောက်ရှိတယ်လဲဆိုတဲ့ဟာကို counter နဲ့ count ပြခဲ့တယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော် count if credit ရတစ်ခုလည်းပဲရှိတဲ့အတွက်ကြောင့် count if နဲ့ count နေနောက်ဆုံးတစ်ခုကဘာလဲဆိုတော့ count if credit ရနှစ်ခုရှိတဲ့ဟာကိုကျွန်တော် count if as ပါတဲ့ဟာနဲ့ count ပြသွားတယ်ဆိုတော့ကိုကဘယ် data ကိုက data ကိုဘယ်လိုလိုချင်တာလဲကိုကဘာနဲ့ count ရမှာလဲဆက်ဖြစ်ကိုအဆင်ပြေသလိုမျိုးကိုရဲ့ report မှာကိုရဲ့ report အတွက်လိုအပ်တဲ့ formula တစ်ခုကိုစဉ်းစားပြီးတော့အဓိက formula တစ်ခုကိုစဉ်းစားနိုင်ဖို့ပဲလိုတယ်အဲ့ formula တစ်ခုကိုစဉ်းစားပြီးတော့လုပ်ရင်ရပါပြီကျေးဇူးပါ